ကျွန်တော်တို့တင်နာစီးနီးနောက်တနည်းကြည့်အောင်နော်အခုတင်နာစီးတော့မှဆိုရင်ကျွန်တော်ကဒီမှာခွန်ပေါ့နော်ခွန်လီအိမ်သုံးတဲ့ခွန်ပေါ့နော်ဟိုဟာစီးပါးကြီးထည့်တဲ့ခွန်တထုပ်လောက်ဝယ်ပြီးတော့ကျွန်တော်တို့ကခွန်အလုံးလေးလုံမယ်ပေါ့နော်ထိပ်ဘက်မှာသွားအလုံးလေးပြောင်းလုပ်ပြီးတော့ဇာကနာလေးနဲ့ကျွန်တော်ကဆွဲထုတ်မယ်ပေါ့နော်အတင်နာရီကိုကျွန်တော်တို့ကအဲ့ခွန်လေးနဲ့ဆော့မယ်ပေါ့နော်ခွန်အရန်ကြီးငယ်ဆိုလို့ရှိရင်လည်းသွားနည်းနည်းလေးခွာပေးလိုက်ပေါ့နော်ခွန်အသေးလောက်ပဲထားမယ်နော်အဲကျွန်တော်တို့ကခွန်နဲ့တင်နာရီကိုဆော့ဆော့ပြီးတော့လို့ရှိရင်ခုနကဝါအတိုင်းပဲဆက်ပြားပေါ်မှာရှိနေတဲ့အညစ်ကြီးတွေကိုကျွန်တော်တို့ကခွန်လေးနဲ့ဖောက်ဖောက်လေးပုတ်ပေးမယ်ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်ကဒီခုနကပေနေတဲ့တင်နာရီကသွားခွန်မှာသွားပြီးတော့ကတ်တယ်ပေါ့နော်ရမယ်နော်ဒါခွန်လေးနဲ့ကျွန်တော်ကဖောက်ဖောက်လေးစွတ်ပြီးတော့တန်ရှင်းလုပ်ပြီးတယ်ပေါ့နော်အဲ့တော့အဲ့ဒီနေရာကျွန်တော်တို့ဘယ်နေဘယ်ဒီမှာသုံးလဲဆိုတော့သူက ICA ဘာကြီးခွာတဲ့ခါကြလို့ရှိရင်အောက်ကကျွန်တော်တို့ခဲပင်နေပါကြီးဆိုလို့ရှိရင်ကျွန်တော်ကဒီနီးလေးနဲ့သုံးတယ်ပေါ့နော်ခွန်လေးနဲ့စွတ်ပြီးတော့ဟိုဖောက်ဖောက်လေးပေါ့နော်ဖောက်ဖောက်လေးပုတ်ပြီးတယ်ဒါဆိုလို့ရှိရင်ကျွန်တော်ကစပြောင်းမှရှိနေတဲ့တင်နာညစ်ကြီးတွေပြောင်းသွားမယ်ပေါ့နော်ကျွန်တော်တင်နာစင်းနီးနောက်တနည်းကြည့်အောင်နော်